ဆိုင်းစရာညီမင်းညိုစီလာတဲ့ကားအားခဲဖြင့်ပြစ်ပေါက်သူနှစ်ဦးအနက်တဦးအားဖမ်းဆီးရမိခဲ့ကြောင်းစကိုင်းမြို့နယ်ရဲတပ်ဖွဲ့မှရုံးမှသိရပါဗျ။အော်တိုဘာလ9ရက်နေ့မနက်9:00ခွဲအချိန်မှာရေဦးမြို့နယ်စပေးဟော်ပြောဘဲမှမန္တလေးမြို့သို့ပြန်လာတဲ့ဆိုင်းစရာညီမင်းညိုစီလာတဲ့ Toyota Wish အဖြူရောင်ယာဉ်ကိုမုံရမန္တလေးကားလမ်းစကိုင်းမြို့နယ်ကြောက်ဆဲရွာထိန်းနဲ့ကန်တလူတိုးဂိတ်ကြားအရောက်မှာလူနှစ်ဦးမှခဲဖြင့်ပြစ်ပေါက်ခဲ့တာဖြစ်ပါတယ်။ဒီလိုခဲနဲ့ပြပောက်ခဲ့မှုကြောင့်ကားမှန်ကွဲကမှန်ဆများထိမှန်ပြီးဆရာညီမင်းညိုရဲ့မျက်နှာအားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။အခုလိုကားအားခဲဖြင့်ပြပောက်သူများမှာစကိုင်းမြို့နယ်အောင်သာကျေးရွာမှာနေထိုင်သူများဖြစ်တဲ့အသက်19နှစ်အရွယ်အောင်ဆန်းထွန်းခေါ်အောင်ခန့်ကျော်နဲ့အသက်19နှစ်အရွယ်ချမ်းမြေအောင်တို့ဖြစ်ကြောင်းစစ်ဆေးတွေ့ရှိခဲ့ပြီးအောင်ဆန်းထွန်းခေါ်အောင်ခန့်ကျော်တဦးကိုသာဖမ်းဆီးရမိထားကချမ်းမြေအောင်မှာထွက်ပြေးတိမ်းရှောင်နေတာကြောင့်ဖမ်းဆီးရမိရဲ့အတွက်ဆောင်ရွက်နေကြောင်းရဲတပ်ဖွဲ့မှတ်တမ်းများအရာသိရပါဗျ။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးကားအားခဲဖြင့်ထုခဲ့သူနှစ်ဦးအားစကိုင်းမြို့မှရဲစခန်းမှပ850ခွန်မြေဆောင်ဆက်ခွန်ရာဇသက်ကြီးပုံမှ336 338 300ခွန်429တို့နဲ့အမှုဖွင့်အရေးယူဆောင်ရွက်ထားတယ်လို့သိရပါဗျ။